လူအညစ်အကြေးတွေကိုစွန့်ပစ်ဖို့တိစောက်ကြတဲ့အိန္ဒာဟာကျမ်းမာရေးအတွက်သိအရေးကြီးပါတယ်။အိန္ဒာမတန်ရှင်းရင်ကျမ်းမာရေးထိခိုက်ပါတယ်။ကမ္ဘာမှာလူပေါင်း၄ဘီလီယံကျော်ဟာတန်ရှင်းတဲ့အိန္ဒာမရှိဘဲနေထိုင်နေကြရပါတယ်။အသက်၅နှစ်အောက်ကလေးတွေသေဆုံးရတဲ့အဓိကယောဂါကဝမ်းမြောက်ဝမ်းလျှော်ယောဂါပါ။ဒီယောဂါကြောင့်နှစ်စဉ်ကလေးငယ်၅သိန်းကျော်သေဆုံးနေတယ်လို့ WHO ကမ္ဘာကျန်းမာရေးအဖွဲ့ကဆိုပါတယ်။အခုဖြစ်ပွားနေတဲ့ COVID-19 ကမ္ဘာကပ်ယောဂါကိုကာကွယ်ဖို့ကလည်းတကူရေးတန်ရှင်းရေးကအလွန်အဓိကကြပါတယ်။ဟိုရေတန့်ရှင်းမှုနဲ့ဒီရေအိမ်ကနေဖြစ်တတ်တဲ့ယောဂါကာကွယ်ဖို့အခုကြတော့ COVID-19 ကအကြီးအဲ့ဒါကာကွယ်ဖို့ဆိုတော့ပိုတော့မှကျွန်တော်တို့လုပ်တာအတိတ်ပဲပိုရှိသွားတာအကြောင်းတိုင်းမှလုပ်ရတော့မှ COVID-19 ကြီးပြီးသွားရင်တောင်ဒီကလေးတွေရတခုရေတန့်ရှင်းမှုနဲ့ရေအိမ်ကိုတန်တန်ရှင်းရှင်းထားဖို့ဆက်လုပ်ရအောင်မှာပါအိမ်သာမတန့်ရှင်းရင်ဝမ်းသွားတာကာလာဝမ်းယောဂါဝမ်းပြဝမ်းလျှောအသက်ရောင်အသက်ဝါပိုလီယိုနဲ့ဥယောင်ငမ်းမြယောဂါတွေကူးဆက်ဖြစ်ပွားနိုင်ပါတယ်တိုးတက်ပြီးဖြစ်တဲ့အနောက်နိုင်ငံတွေမှာတကွေးတန်ရှင်းနဲ့အိန္ဒာတန်ရှင်းကိုအလေးထားဆောင်ရွက်ကြပြီးမြန်မာနိုင်ငံပါဝင်အာရှနိုင်ငံအများစုကတော့တိတ်ပြီးအလေးမထားကြသေးပါဘူးအာရှတိုက်မှာကိုအနောက်တိုင်းလိုမဟုတ်ဘူးလေရေအိမ်ကိုတန့်အရှင်းအောင်ထားရမယ်ဆိုတဲ့အသည့်ပေါ့အဲ့ဒါကိုမရှိတာရေအိမ်သုံးတက်အောင်ရေအိမ်သုံးပြီးရင်ကိုလည်းတန်ရှင်းရမယ်ရေအိမ်ဝင်လည်းပြန်တန်ရှင်းတော့အဲ့ဒါကျွန်တော်တို့သင်ပေးနေတာရေအိမ်တစ်ခါသုံးပြီးရင်တစ်ခါစေးနောက်လူအတွက်အောင်ရေရှားတဲ့နေရာမှာလဲတောက်ရေပြီးရင်သုံးရေထဲမှာရေအိမ်ကအဓိကပါပဲရေအိမ်တန့်ရှင်းမှကြမ္မာကြီးကောင်းပါပါရွာတွေဘာတွေမှာဆိုရင်အိမ်တိုင်းမှာတော့မရှိဘူးအဲ့ဒါရှိတဲ့နာပေါ့တော်တို့ဘာတို့မှာဆိုအခင်းကိုမဆိုင်နိုင်ဘူးတချို့ဆောက်ကိုလည်းမဆောက်နိုင်ဘူးအရေးကြီးတယ်လို့လည်းသူတို့မထင်ဘူးအမြင်မတော်တာတွေအကုန်လုံးကတော့ကိုလည်းလှုပ်တယ်အရှိရတန့်တဲ့လူကအရှိရလှုပ်ပြတယ်နောက်ကလူကလိုက်မလှုပ်တဲ့ခါကျရင်ဒီလူကတော့တွေ့နေအောင်မှာပဲလေလာကြတာတော့အများဆိုတဲ့ခါကျတော့ပုံစံမျိုးမျိုးလာပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဘက်ကနေဒီကမှာတော့ကျွန်တော်တို့လူအပ်တာကိုတော့အကောင်းဆုံးလုပ်ပါတယ်သူကြောက်လဲတိတ်စည်းကမ်းမရှိရလေးပဲရှိလို့ရှိတာပေါ့နော်စည်းကမ်းရှိရှိလေးနဲ့အသုံးပြုကြမယ်ဆိုရင်တော့အများအတွက်ပို့ပြီးတော့ကောင်းပါတယ်တကူအေးနဲ့အိန္ဒာတန်ရှင်းဆောင်ရွက်ဖို့ပထမအချက်ကရေအလုံးလောက်ရှိရပါမယ်အိန္ဒာသုံးပစ္စည်းတွေစက်ပြာတွေလက်အချောက်ခံဆက်တွေအသင့်ထားပေးနိုင်မှအသုံးပြုသူကလည်းတန်ရှင်းဆောင်ရွက်နိုင်မှာပါတချို့ပုဂ္ဂလိကအခါပေးရေရင်တွေကလွှဲရင်မြန်မာနိုင်ငံရဲ့ကြောင်ဈေးစီယုံရုံးဌာနတွေကအများသုံးရေရင်တွေရဲ့တန်ရှင်းမှုနဲ့ကျန်းမာရေးအဆင့်တန်းကနှိမ့်ကျနေပါသေးတယ်။ရှင်းရှင်းပြောရရင်တော့ကျွန်တော်တို့အဆင့်ကတော့တော်တော်ကိုနှိမ့်တာရေအိမ်ဝင်သွားလိုက်လို့ရှိရင်အားလုံးပဲထွက်ပြေးရှင်စိတ်ပေါက်တာပဲတချို့ဆိုရင်ရေတောင်သေချာမဆွဲချခဲ့လို့နောက်ပြောက်ကဘယ်သုံးချင်မှမလဲအဲ့ဒါတော့ပညာပေးဖို့အများကြီးလိုတယ်လို့ကျွန်တော်ထင်ပါတယ်ရေအိမ်ကြတော့ share နဲ့ရိုးဆိုတာမရှိတဲ့မှာအကုန်လုံးတစ်ပြေးညီဖြစ်ရမှာပါပတ်စံပေးရတာပဲဖြစ်စေမပေးရတာပဲဆိုတော့တန့်ကိုတန့်နေရမှာသေယုံနေမှာဆိုလို့ရှိရင်အိမ်သားတွေမှာပိုက်ကရေမလာတာတွေရေပြည့်တာတွေအညစ်ကြေးတွေပဲနော်ယုံဖို့လည်းကောင်းတယ်တက်လို့တော့မရဘူးပတ်စံ100-200ပေးသွားရနေရာလေးတော့တတ်တယ်အဆင်မပြေတဲ့ခါကျရင်အဆင်ပြေတဲ့နောက်အဲ့လိုသွားရတယ်လူတွေကလည်းစီကံမရှိတာလည်းရှိတယ်သေယုံကလည်းချိန်ပြည့်မလုံနိုင်ဘူးဈေးလိုပါလို့ဆိုလည်းအဲ့လိုပဲပေါ့မြမအိန္ဒိချင်းတရုတ်နဲ့အိန္ဒိယနိုင်ငံတို့ဟာတချိန်ကအိန္ဒာတန်ရှင်းအားအနည်းဆုံးနိုင်ငံတွေဖြစ်ခဲ့ပြီးမြေအစိုးရတွေကအိန္ဒာစီမံချက်တွေချပြီးဆောင်ရွက်ခဲ့လို့ဒီနိုင်ငံတွေရဲ့အိန္ဒာတန်ရှင်းမှုကိုကမ္ဘာကအသိမှတ်ပြုတဲ့အဆင့်ထိရောက်လာပါတယ်။တရုတ်သမ္မတရှီကျင်းဖင်ကိုယ်တိုင်အိန္ဒာပြုပြင်ပြောင်းလဲမှုဒေါ်လာရေးကို2015ခုနှစ်ကစတင်အကောင့်ထည့်ဖော်ခဲ့ပါတယ်။2019ခုနှစ်အထိတရုတ်နိုင်ငံမှာအစိမ့်မြင့်အိန္ဒာပေါင်း68,000တိစောက်ခဲ့ပြီးနောက်ထပ်6,000ကျော်ကို2030ခုနှစ်မတိုင်ခင်တိစောက်ဖို့ဆောင်ရွက်နေပါတယ်။စင်ကာပူနိုင်ငံအစိုးရကလည်းအိန္ဒာအသုံးပြုပြီးရေမလောင်းရေမဆွဲချခဲ့ရင်စင်ကာပူဒေါ်လာ900ဒဏ်ကြေးသတ်မှတ်ထားပါတယ်။မြန်မာနိုင်ငံမှာတော့ကျမ်းမာရေးအတွက်အရေးကြီးတဲ့အိန္ဒာတန်ရှင်းရေးတိုးတက်ဖို့နိုင်ငံတော်စီမံချက်နဲ့ဆောင်ရွက်တာမျိုးမရှိသေးပါဘူးဒီစာသင်ကျောင်းကနေဒီကလေးတွေကိုရေအိမ်ကိုဒီလိုထိမ့်သိမ်းရတယ်ကိုတကူရေးတန်ရှင်းအောင်ဒီလိုလုပ်ရတယ်လို့သင်ပေးလိုက်အဲ့ဒါသူတို့အိမ်ပါသွားမှာပဲလေအိမ်ပါသွားရင်ဖြည်းနေတရက်ကွက်လုံးတစ်မျိုးလုံးကနေတစ်တိုင်းမျိုးလုံးဖြစ်သွားမှာပဲအလွန်ကိုအရေးကြီးပါတယ်ဘုဆိုးရအောင်ကျမ်းမာရေးဌာနရောစီမံရောပြောချင်တာကတော့မြို့ကြီးတွေမှာကြည်အိမ်ကိုထပ်ဆောက်ပါအောင်ရှင်းရှင်းပြောရမယ်ဆိုရောင်မြို့လူဦးရေ6တန်းမှာအများဆုံးကြည်အိမ်ဘယ်နှလုံးရှိလဲကျွန်တော်မေးကြည့်ချင်ပါတယ်အစိုးရနေပြီးတော့အများဆုံးကြည်အိမ်များဆောက်ပေးစေချင်ပါတယ်မန္တလေးအလားတူရွာဆိုလဲရွာအလိုက်မြို့သေးဆိုလဲမြို့သေးအလိုက်ကြည်အိမ်လေးတွေဘူတော့ကုန်ခံပါအောင်ပတ်စံလုံးဒီကနေကျွန်တော်ပြောချင်ပါတယ်မိသားစုတွေအတွင်းမှာတော့အိမ်သာတန်ရှင်းရေးလို့ပြောရင်ကိုယ်နဲ့မဆိုင်သလိုရှောင်နေတတ်တာတွေညဉ့်ညမ်းမှုတွေကိုတန်ရှင်းရတာဟာမိသားစုဝင်တိုင်းရဲ့တာဝန်တစ်ခုအဖြစ်မမြင်သေးတာတွေရှိနေပါသေးတယ်
အိမ်သားမတန်ရှင်းမှုဟာကျန်းမာရေးဆိုးကျိုးတွေသာမကပဲလူမှုရေးစီးပွားရေးကိုလည်းထိခိုက်စေတာကြောင့်လူနေမှုစနစ်တိုးတက်အောင်ပြုပြင်တဲ့နေရာမှာတန်ရှင်းတဲ့အိမ်သားတွေနဲ့နေထိုင်ရေးကလည်းအရေးကြီးတဲ့အချက်တစ်ခုပဲလို့ကျန်းမာရေးပညာရှင်တွေကထောက်ပြနေကြပါတယ်ရှင်။